ါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျမရှိကြပါစေလို့မြစည်းမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်နိုဝင်ဘာလ14ရက်တနင်္လာနေ့ညဘက်မြစည်းမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမရွှေနွယ်ပါဒီကနေ့ညနာဆင်ရမယ့်စီစဉ်တွေကတော့တနင်္လာနေ့မျိုးကရွာ3ရွာမှာတပြိုင်နက်တည်းတိုက်ပွဲတွေဖြစ်နေတဲ့သတင်းနဲ့အတူ NUG နိုင်ငံသားဝင်ကြီးဒေါ်စင်မအောင်နေခဲ့ဘူးတဲ့နေအိမ်ချိတ်ပိတ်ခံလိုက်ရတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားပွဲပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြရမှာပါရှင်အဲ့ဒီနောက်မှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်နဲ့စီးပွားရေးသတင်းတွေကိုလည်းနားဆင်ရပါမယ်အပတ်စဉ်တင်ဆက်နေကြဖြစ်တဲ့မြစည်းမ Editorial Talk အစီအစဉ်ကိုလည်းတင်ဆက်ပေးအောင်ပါနောက်ဆုံးမှာတော့တိုင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio စီစဉ်ကိုလည်းထုတ်လွှင့်မှုရှိပါတယ်မင်္ဂလာပါခင်ဗျာထိတ်တန်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောက်ပါတနင်္သာရီမြို့နယ်အတွင်းကကျေးရွာ3ရွာမှာနိုဝင်ဘာလ14ရက်နေ့မနက်ပိုင်းကတပြိုင်တည်းတိုက်ပွဲဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်တနင်္သာရီတိုင်းမြိတ်ခရိုင်တနင်္သာရီမြို့နယ်အတွင်းစစ်ကောင်စီတပ်တွေကစစ်ကြောင်းထိုးဝင်လာတဲ့အတွက်ရှင်းမော်တုံကျေးရွာအုပ်စုထုံရွယ်ရွာအနောက်မော်တုံကျေးရွာအုပ်စုကတဲလိပ်ရွာနဲ့စင်ချေဖုံးကျေးရွာအုပ်စုဗော်တီကန်ကျေးရွာတွေမှာနိုဝင်ဘာလ14ရက်နေ့မနက်6နာရီကစပြီးတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်စစ်ကောင်စီဘက်ကလက်နက်အကြီးစားတွေတုံးပြီးပြစ်နေတဲ့အတွေ့တိုက်ပွဲတော်တော်လေးကိုပြင်းထန်နေတယ်လို့ဒေသခံကာကွယ်ရေးတပ်တွေကပြောပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကတပ်သား3ယောက်သေဆုံးပြီး PDF ဘက်ကလည်း1ယောက်ဒဏ်ရာရထားတယ်လို့သိရပါတယ်မနက်ပိုင်းကကလဲတွေကိုကြောင်းပို့ထားပေမဲ့တိုက်ပွဲဖြစ်တော့ကလဲတွေကိုကြောင်းကပြန်ခေါ်ထားရကလက်နက်ကြီးတွေနဲ့ပြစ်တဲ့အတွေ့ကလဲတွေကြောင်းနေကြတယ်လို့လည်းညောင်ပင်ကွင်းကျေးရွာသားတဦးကပြောပါတယ်စစ်ကောင်စီဘက်ကရေချောင်းရောကုန်းချောင်းကားပါတိုက်ခိုက်နေပြီးစစ်ကောင်စီတပ်သားတွေနဲ့ပြူစောထိစစ်ကူတွေပါထက်ရောက်နေတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။စကိုင်းတိုင်းကနီမြို့နယ်ရေလေကျွန်းရွာမှာနိုဝင်ဘာ14ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်နဲ့ပြူစောထိပူးပေါင်းတပ်ဖွဲ့တွေကိုဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ကနီမြို့နယ်ရေလေကျွန်းရွာမှာစခန်းချတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ပြူစောထိပူပေါင်းတပ်ဖွဲ့တွေကိုဆီယာဆန် PDF နဲ့ရွှေတရီကန် PDF အပါအဝင်ဒေသခံပြည်သူ့ကာကွယ်ရေးတပ်မဟာမိတ်အဖွဲ့၄ဖွဲ့ကပူပေါင်းပြီးတိုက်ခိုက်ခဲ့တာလို့သိရပါတယ်။လက်နက်ကြီးတွေနဲ့အဓိကတိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ပွဲကြာချိန်တနအိခွဲလောက်ရှိကစစ်ကောင်စီတပ်ဘက်ကအသေးဆုံးအခြေအနေကိုတော့အတိအကျအတိမပြုနိုင်သေးဘူးလို့ KLG PDF သတင်းပြန်ကြားရေးတာဝန်ခံကပြောပါတယ်။တိုက်ပွဲအတွင်းဒေသကာကွယ်ရေးတပ်ဘက်ကရဲဘော်တအူလက်လုံ40ပြောင်းကွဲပြီးတိုက်ခိုက်တံရရသွားခဲ့တယ်လို့လည်းပြောပါရယ်တိုက်ပွဲဖြစ်ပွားခဲ့တဲ့ရေလဲကျွန်းရွာမှာအဲ့ဒီစစ်ကောင်စီတပ်တွေအထိုင်းချတပ်ဆွဲထားတာတစ်နှစ်ကျော်ရှိနေပြီသူတို့ကိုစန့်ကျင်တဲ့ဒေသခံပြည်သူ100ကျော်လောက်စစ်ဆောင်နေကြရပါတယ်လက်ရှိမှာတော့ကာလကြာရှည်လာပြီးဖြစ်တဲ့အတွက်စစ်ဆောင်နေရတဲ့သူတွေမှာစားဝတ်နေရေးအခက်အခဲတွေကြုံနေရတယ်လို့လည်းသိရပါတယ်ရှင်အခုတော့ရန်ကုန်ဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။နိုဝင်ဘာလ23ရက်နေ့ညကလှိုင်မြို့နယ်ထဲမှာဖြစ်ခဲ့တဲ့ဘုံပောက်ကွဲမှုကြောင့်စစ်ကားတစ်စီးမိလောင်ပြီးပြည်သူတယောက်ထိခိုက်ဒဏ်ရာတွေရသွားပါတယ်။ရန်ကုန်တိုင်းလှိုင်မြို့နယ်ခနစ်ရက်ကွယ်ကမာရွက်ဘူဒာယုံအနီးမှာနိုဝင်ဘာလ23ရက်နေ့ည9နာရီခွဲလောက်ကပောက်ကွဲအားပြင်းထန်တဲ့ဘုံပောက်ကွဲမှုတစ်ခုဖြစ်ခဲ့တာပါ။အဲ့ဒီပောက်ကွဲမှုကြောင့်လှိုင်မြို့နယ်ထဲမှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ရဲ့လှည့်ကင်ကားတစ်စီးမိလောင်သွားပြီးစစ်ကောင်စီတပ်ဘက်ကတနတ်တွင်နဲ့ပြန်ပစ်တာကြောင့်အနီးအနားမှာရှိတဲ့လူတယောက်တင်တ်ဒဏ်ရာတွေရခဲ့တယ်လို့ဒေသခံတဦးကပြောပါတယ်။ပောက်ကွဲအပြင်းလွန်တဲ့အတွက်အနားမှာရှိတဲ့တိုက်တွေပါတုံသွားပြီးစစ်ကောင်စီတပ်သားသေဆုံးမှုရှိနိုင်တယ်လို့လည်းဒေသခံတွေကပြောပါတယ်။အဲဒီလိုပောက်ကွဲမီးလောင်ပြီးတဲ့နောက်မှာတော့ဆေးရုံကားတွေရောက်လာပြီးစစ်သားတွေကိုတင်ခေါ်သွားကာပတ်ဝန်းကျင်မှာရှိတဲ့သူတရွတ်အဖမ်းခံလိုက်ရတယ်လို့လည်းဒေသခံတွေကဆိုကြပါတယ်။စစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်တနတ်ဒဏ်ရာရသွားတဲ့သူကိုလှိုင်မြို့နယ်တဲကစေခန်းတစ်ခုမှာစေကုသနေတော့စစ်ကောင်စီတပ်တွေကလာဖမ်းသွားတယ်လို့လည်းဒေသခံတွေကဆိုပါတယ်အ
အဲ့ဒီနောက်မှာတော့ပေါက်ကွယ်မှုဖြစ်ခဲ့တဲ့နေရာကိုပိတ်ဆို့ပြီးအင်အားအများပြားနဲ့ရှာဖွေစစ်ဆေးနေကကျန်နေသေးတဲ့ဘုံတလုံးကိုတွေ့ခဲ့ပြီးစစ်ကောင်စီတပ်တွေကပေါက်ခွဲရှင်းလင်းခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာအခုဆက်ပြီးနောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြပါမယ် NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မောင်အနေထိုင်ခဲ့တဲ့မြောက်ကလာပါနေအိမ်ကိုစစ်ကောင်စီတပ်ကပြေးရရပိုင်းမှာချိတ်ပိတ်လိုက်ပါတယ်။ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်ကငယ်ရက်ွက်နီလာ၃လမ်းမှာရှိတဲ့နေအိမ်ကိုရဲတချို့နဲ့အတူရက်ွက်လူကြီးတွေလိုယူဆရတဲ့အရက်ဝင်းနယ်လူတချို့ကနိုဝင်ဘာ၉ရက်နေ့မှာချိတ်လာပိတ်သွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီနေအိမ်ဟာဒေါ်စင
Nyao kala pa ma name jiye siya phit pi le sa siya kaung du le phit de lo pyo ja ba de. Di lo chait pait khan ya de kaisa ne patat pi do sin ma aung ga tong pyan pyo so ra myo lo ma shi de ba bu. Sit kaung si tat twe ga do sin ma aung go a tan pat tai phyet yi upare pou ma 50 ka ji myin saung jin 512 ne taya swae so tha pi di la a twin ni pi ro ma shi de pou ba ti ri taya yong ma thu che lwa tin twin ya me lo le taya yong sin ko sa thau tha ba de.အခုတော့တနင်္သာရီတိုင်းဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။တနင်္သာရီတိုင်းဒေသကြီးမြိတ်မြို့နယ်မြိတ်တောင်ကျေးရွာမှာရှိတဲ့အင်းလေးမြိုင်စက်မှုဆောင်အတွင်ကငါအမုံကျိတ်ဆက်ယုံမှနိုဝင်ဘာလ23ရက်နေ့ညပိုင်းကအလုတ်သမား9ယောက်အောက်ဆီဂျင်ပြတ်လပ်ပြီးသတိလစ်မဲ့သွားတယ်လို့သိရပါတယ်။အဲ့ဒီ9ယောက်ထဲက3ယောက်သေဆုံးသွားပြီးကျန်2ယောက်ကလည်းစိုးရိမ်ရတဲ့အခြေအနေတွေမှာရှိနေတယ်လို့မြိတ်အခြေဆိုင်လူမှုကေဆေးရဲ့အဖွဲ့တွေကပြောပါတယ်။ဆက်ယုံကငါးပါကေကန်တဲမှာဆက်ရှုပ်ရင်လို့ဆင်းကြည့်တဲ့အလုသမားတဦးပြန်တက်မလာလို့ကြံတဲ့အလုသမားတွေကဆင်းကြရာကနေငါးယောက်လုံးအခုလိုအောက်ဆီဂျင်ပြတ်သွားကြတာလို့ဆက်ယုံအနားမှာနေထိုင်တဲ့ဒေသခံတဦးကဆိုပါတယ်ငါးပါကေကန်ဟာငါးတွေကိုအပုပ်ခံပြီးဆက်နဲ့ကြိတ်ဖို့လှုပ်ထားတဲ့ကန်ဖြစ်ပါတယ်အဲ့ဒီမြိမ်မြို့မှာလာနေရှိပြီးအပုပ်ခံထားတဲ့ငါးပါကေရဲ့ဆိုးဝါးတဲ့အနံ့အသက်တွေကြောင့်အခုလိုအောက်ဆီဂျင်ပြတ်ပြီးသေဆုံးတဲ့ဖြစ်ရပ်တွေမကြာခဏဖြစ်လေရှိတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာမန္တလေးမြို့အဝင်မှာရှိတဲ့စစ်ကောင်စီစစ်ဆေးရေးဂိတ်ကိုနိုဝင်ဘာ23ရက်နေ့ညကဘုံးပြစ်တိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား3ထပ်မင်းနဲ့တေဆုံးခဲ့တယ်လို့သိရပါဗျ။တိုက်ခိုက်မှုကိုပသိမ်ကြီးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖပသိမ်ကြီးနဲ့အတူဒေသကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာလို့ပကဖပသိမ်ကြီးကသတင်းထုတ်ပြန်ထားပါဗျ။ထုတ်ပြန်ချက်ထဲမှာ79နှလုံးနဲ့တိုက်ခိုက်ခဲ့ပြီးဂိတ်မှာငွေကောက်ခံနေတဲ့စစ်သားနဲ့ရဲ30ဝန်းကျင်လောက်တန်းရရကြကစစ်သား3ဦးတည်တယ်လို့ဖော်ပြထားပါတယ်။မြေမြေကန်ရဲတပ်ဖွဲ့နဲ့နှိစက်သူတဦးကတော့ရဲတအုပ်နဲ့စစ်သား2ဦးထိပဲမဲ့တင်းမတေအတိမပြုတ်နိုင်သေးဘူးလို့ပြောပါတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီဂိတ်ကတော့မန္တလေးမြို့မြောက်ဖက်အထွတ်မန္တလေးမတရာလမ်းပေါ်မှာရှိတဲ့ရွှေကျင်တိုးကိန်းနာကမြို့ဝင်စစ်စေးဂိတ်ပဲဖြစ်ပါတယ်။ပြည်ရင်းသတင်းလွှာတွေနဲ့ပတ်စင်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကပြောပြပေးပါမယ်။ရှိတော့အာရှမှာစစ်အင်အားတိုးမြင့်မှုကိုအမေရိကန်တွန်းအားပေးနေကြောင်းရုရှားပြောကြားတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ဒေတာတွင်မှာဘေကျင်းနဲ့မော်စကိုရဲ့ဩဇာလွှမ်းမိုးမှုကိုထိန်းချုပ်ဖို့ကြိုးပမ်းမှုအဖြစ်ဝါရှင်တန်ဟာအရှိတော်အာရှမှာစစ်အင်အားတိုးမြင့်မှုကိုတွန်းအားပေးနေကြောင်းရုရှားနိုင်ငံရေးဝန်ကြီးကနိုဗ ెంబ ာလ23ရက်တနင်္ဂနွေနေ့ကဆွတ်ဆွဲခဲ့ပါတယ်။ဆာဂီလာဘရော့ဟာကမ္ဘောဒီးယားမှာအရှိအာရှထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့ပြီး G20 ထိပ်သီးဆွေးနွေးပွဲအတွက်ဘာလီတို့မပြန်တမ်းပြီးဖနွမ်းပင်လေးစိတ်မှာသတင်းတောက်တွေကိုပြောကြားခဲ့တာဖြစ်ပါတယ်။ဝါရှင်တန်ဟာ၎င်းရဲ့ကျောပတ်မဟာဗျူဟာအဖြစ်ရှုမြင်ထားတဲ့ဒေတာတွင်မှာပေကျင်းရဲ့အခိုင်အမာခြေကုပ်ယူရန်ကြိုးပမ်းလာခြင်းကိုစိုးရိမ်တဲ့အတွက်အရှိတော်အာရှမှာ၎င်းရဲ့ဩဇာကိုမြှင့်တင်ရန်ကြိုးပမ်းလာပါတယ်။တရုတ်ကိုထိန်းချုပ်ဖို့နဲ့ဒေတာရင်းရုရှားရဲ့အကျိုးစီးပွားများကိုကန့်တက်ရန်ပျောင်ပျောင်တင်းတင်းရည်မှန်းလှုပ်ဆောင်လာတဲ့ဝါရှင်တန်ဟာဒေတာရင်းစစ်ရေးတင်းမာမှုတွေကိုတွန်းအားပေးနေတယ်လို့လာဘရော့ကဆွတ်ဆွဲခဲ့ပါတယ်။ယူကရိန်းကိုကျူးကျော်မှုကြောင့်အနောက်နိုင်ငံတွေရဲ့ဒဏ်ခတ်ပိတ်ဆို့မှုကိုခံနေရတဲ့ရုရှားဟာ၎င်းရဲ့ရုပ်ပြက်စင်းပြက်ကျဆင်းနေတဲ့စီးပွားရေးကိုမြင့်တင်ရန်ကြိုးပမ်းမှုအဖြစ်အရှိတော်အာရှနိုင်ငံတွေဘက်ကိုပြစ်မှတ်ထားစီယုံရေးလှုပ်လာခဲ့ပါတယ်။
အရှေ့တောင်အာရှနိုင်ငံတွေနဲ့ပုံမနီးကပ်တဲ့ဆက်ဆံရေးအတွက်ပြတ်မှတ်ထားတဲ့အမေရိကန်ရဲ့မဟာဗျူဟာမှာဒေသတွင်းနိုင်ငံအားလုံးပါဝင်မှုမရှိတဲ့အပြင်အာဆီယံတဝိုက်မှာထူထောင်ထားတဲ့အားလုံးပါဝင်သောဖွဲ့စည်းမှုများကိုပြိုင်ဆိုင်နေတယ်လို့လာဘရော့ကပြောကြားခဲ့ပါတယ်။ကမ်ဘောဒီးယားမှာပြုလုပ်တဲ့ဒေသတွင်းထိပ်သီးဆွေးနွေးပွဲအတွင်းယူကရိန်းအရေးအပါအဝင်မြန်မာနိုင်ငံလိုဒေသတွင်းစိုးရိမ်ပွဲရာပဋိပက္ခတွေအပေါ်အမေရိကန်နဲ့တရုတ်တို့ရဲ့အပြိုင်အဆိုင်လွှမ်းမိုးနိုင်ဖို့ကြိုးပမ်းမှုတွေအတွက်နိုင်ငံတကာကစိုးရိမ်မကင်းဖြစ်နေပါတယ်။အစ္စရေးသမ္မတကနေတန်ယာဟုကိုအစိုးရဖွဲ့ဖို့အခွင့်အာဏာပေးအပ်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။အစ္စရေးဝန်ကြီးချုပ်ဟောင်းဘင်ဂျမင်နေတန်ယာဟုအားတည်ငြိမ်တဲ့လက်ရညွန်ပေါင်းအဖွဲ့ဖွဲ့စည်းနိုင်ရေးအတွက်လမ်းကြောင်းမှန်ပေါ်ရောက်လာစေခဲ့တဲ့နိုဗ ెంబ ာလ၁ရက်နေ့ရွေးကောက်ပွဲအပြီးမှာအစိုးရအသစ်ဖွဲ့စည်းရေးအတွက်အစ္စရေးသမ္မတကအခွင့်အာဏာပေးအပ်လိုက်ပါတယ်။သမ္မတအိုင်ဆက်ဟက်ဇော့ကယမန်နစ်ကယာရူးမှာဖြုတ်ချခံရခြင်းအထိအစ္စရေးရဲ့တပ်တန်းအရှိဆုံးဝန်ကြီးချုပ်နေတန်ယာဟုအားဂျေရုဆလင်မှာပြုလုပ်တဲ့အခမ်းအနားတစ်ခုမှာအစိုးရဖွဲ့ဖို့တာဝန်ပေးအပ်ခဲ့ကြောင်းသိရှိရပါတယ်။ရလက်ကရှင်းလင်းပြတ်သားပါတယ်။အစိုးရဖွဲ့ဖို့တာဝန်ကိုဘန်ဂျမင်နေတန်ယာဟုကိုတာဝန်ပေးအပ်ရမယ်လို့ပါတီခေါင်းဆောင်များနဲ့ညှိနှိုင်းပြီးနောက်ဟက်ဇော့ကပြောကြားခဲ့ပါတယ်။ဟက်ဇော့ကအကျဉ်ပြတ်ချစားမှုဆွဲချက်များနဲ့ပတ်သက်ပြီးနေတန်ယာဟုကိုဆက်လက်ယုံတင်စစ်ဆေးနေမှုများအပေါ်မှတ်ချက်ပြုခဲ့ပြီးလက်ရဝါယင့်ခေါင်းဆောင်ကညှင်းဆိုထားပါတယ်။ဂျေရုဆလင်တရားရုံးမှာမစ္စတာနေတန်ယာဟုကိုတရားစွဲဆိုမှုတွေဆက်လက်လှုပ်ဆောင်နေတယ်ဆိုတဲ့အချက်ကိုကျွန်တော်တကယ်ကိုစိတ်ထဲမရှိပါဘူး။နောက်ပြီးဒါကိုအသေးအဖွဲကိစ္စလို့လဲလုံးဝမဆိုပါဘူးလို့ဟက်ဇော့ကပြောကြားခဲ့ပါတယ်။ဒါပေမဲ့မကြသေးမီကအစင်အလာအယနေတန်ယာဟုဟာတရားစွဲဆိုမှုတွေကိုရင်ဆိုင်နေစဉ်အတွင်ဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်နိုင်ကြောင်းရှင်းရှင်းလင်းလင်းဖော်ပြထားတယ်လို့သူကဆက်ပြောပါတယ်။ရုရှားတွေစုခွာသွားတဲ့အပေါ်ခါစန်ဒေသခံတွေဝမ်းမြောက်ဝမ်းသာအောင်ပွဲခံတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ယူကရိန်းတပ်ဖွဲ့တွေကမဟာဗျူဟာကျတဲ့တောင်ပိုင်းမြို့ကိုမိုင်းများရှင်းလင်းရန်ရာဇဝတ်မှုများကိုမှတ်တမ်းတင်ရန်နဲ့ဒေသအနှံ့ပြန်လည်စုမိုးရေးလှုပ်ဆောင်နေချိန်မှာခါဆန်မှရုရှားတို့စုခွာသွားခြင်းကိုနိုဗ ెంబ ာလ12ရက်စနေနေ့ကယူကရိန်းပြည်သူတွေဂုံပြုတ်အောင်ပွဲခံခဲ့ကြပါတယ်။ခါဆန်ဟာစက်တင်ဘာလကရုရှားသမ္မတဗလာဒီမီယာပူတင်သိမ်းယူခဲ့သောယူကရိန်းဒေသ၄ခုအနက်ကတစ်ခုဖြစ်ပါတယ်။ကိုလာနီးပါးကြတိုက်ပွဲများအပြီးသတင်းပတ်အတန်းကြာယူကရိန်းရဲ့ခုခံမှုကိုညှင့်တင်လိုက်ပြီးတဲ့နောက်ခါဆန်ကနေရုရှားတပ်တွေအခုလိုစုခွာသွားခဲ့တာဖြစ်ပါတယ်။ရခိုင်ကသိမ်းပိုက်ခံထားရတဲ့ခါဆန်အပြင်ဘက်ရှိပရာဒီနီရွာကိုပြန်လာသူတွေဟာ၎င်းတို့ရဲ့အိမ်နီးချင်းများကိုဝမ်းသာအားရပွေဖက်နှုတ်ဆက်ခဲ့ကြပါတယ်။နောက်ဆုံးမှာအောင်ပွဲရပြီလို့အကြီးဆုံးသမီးဖြစ်သူကိုဆုံးရှုံးခဲ့ရတဲ့စဗစ်လာနာဂါလက်ကပြောပါတယ်။ရုရှားတွေတက်ဆွဲခဲ့တဲ့ပိုလန်ရိုမန်ကက်သလစ်ဖျားချောင်းတရှိရာနေရာမှာမပောက်ကွဲသေးတဲ့တင်ကားဖြတ်မိုင်းတွေနဲ့လက်ပြပုတ်အများပြားကိုတွေ့မြင်ရပါတယ်။ခါဆန်မြို့လေဟောပြောပွဲမှာဒေသဆိုင်ရာပြည်နယ်အုပ်ချုပ်ရေးမှူးယာရိုစလက်ယန်ယူရှဗစ်ကဒေသကိုပုံမှန်ဘဝသို့ပြန်လည်ရောက်ရှိအောင်အရာအားလုံးကိုလှုပ်ဆောင်နေပြီဖြစ်ကြောင်းကြေညာခဲ့ပါတယ်။မိုင်းရှင်လေးလုပ်ငန်းများဆောင်ရွက်မပြီးခင်မှာညမထွက်ရအမေကိုထုတ်ပြန်ထားပြီးမြို့တွင်သွာလာလှုပ်ရှားမှုများကိုလည်းကန့်သတ်ထားကြောင်းလူမှုမီဒီယာမှာတင်ခဲ့တဲ့ video file တစ်ခုအတွင်အောင်ပွဲခံနေသူတွေကိုနောက်ခံပြုတ်ကယန်ယူရှက်ဘက်ကရှင်းပြခဲ့ပါတယ်။ယူကရိန်းစစ်တပ်ကဖြန့်ဝေထားတဲ့ဓာတ်ပုံတွေမှာချာဘိုနာကာလီနာမျိုးသားတချင်နဲ့ကကုန်နေကြတဲ့ခါဆန်ဒေသခံတွေကိုတွေ့မြင်ရပါတယ်။ဒီကနေ့ကျွန်တော်တို့အားလုံးပီတိဖြစ်ရပါတယ်လို့ပင်လယ်နက်မြို့တော်ကိုကီယက်ကပြန်လည်သိမ်းယူနိုင်ခဲ့ကြောင်းကြေညာခဲ့ပြီးစနေနေ့မှာသမ္မတဗိုလိုဒီမာဇယ်လန်စကီးကပြောကြားခဲ့ပါတယ်မြစည်းမရေဒီယိုရဲ့အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေပါတယ်ခင်ဗျာအခုတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာဖြစ်ပါတယ်စစ်ကောင်စီတပ်တွေဝင်စီးနေတဲ့အတွက်ထွက်ပြေးနေကြရတဲ့ပုံနဂျုံမြို့နယ်ကဒေသခံထောင်နဲ့ရှိအကူအညီတွေလိုအပ်နေကြပါတယ်စစ်ကောင်စီတပ်တွေကရခိုင်ပြည်နယ်ပုံနဂျုံမြို့နယ်စင်အင်းကြီးကျေးရွာကိုနိုဝင်ဘာလ၁၀ရက်နေ့ကဝင်ရောက်စီးနှင်ပြီးအရသား၁၀ရောက်ထက်မနည်းတပ်ဖြတ်ခံရပြီးနောက်ဒေသခံထောင်နဲ့ရှိအားထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်အဖွားအိုတအုပ်အပါအဝင်အိမ်ဆောင်ကြံ့နေခဲ့တဲ့အရသား၁၀ရောက်ထက်မနေကိုစစ်ကောင်စီတပ်တွေကတပ်ဖြတ်ခဲ့ပြီးနေအိမ်တချို့ကိုလည်းမီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်
Eddie Yuana to Waima type way my pit baby may sick on see that when a rakine tattoo e edo a jama see ye demanded at Ray Yuago Mapiana de Bulole, see Angie Yuaga Sibi Chant Uga a Kulu Piovari. Oh, sit with my pita. I'm a dollar when a pitaya for no land by a pitaya. Kenoroa, Yomapian Yedu, Yomapian Rosin, not a sit with my Timali Joga. I know. Noembala, say your name, Manapanga, Saint Angie, Yuana, Padeda, you are a jama, Jaka, Tinare, Sikaun, Chicago, Rakain Tato, Iga, Japia, Taka, Bidden now, Akudo, Sikaun, Sitaka, a Jetarigo, Tapia, Kida, Pibari, Eddie Kesadu, a dread, let Tompian to a melole, E. Pekka, Topiamare, Sikaun, Sitaye, Winyao, Sine Murija, Saint Angie, you are Bawin, you are bound to say Joga, Detakan, Tatown Joe. ပြင်းနေကြရပြီးအခက်အခဲတွေရှိနေတယ်လို့လည်းစစ်ဘေးရှောင်အမျိုးသမီးတဦးကမျိုးစိမကိုအခုလိုပြောပါတယ်။အဲဒီမှာတော့နေရာနဲ့နင်းနေအဆင်မဲဦးဒီမှာလေးအဆင်မပြေလို့လို့ပြောတဲ့ကြတယ်ဒါပေမဲ့ဒီမှာလို့လို့ဒီလိုတွေ့ရမှာမသိဘူး။ကြီးကတဲ့နိုဝင်ဘာလ12ရက်နေ့ကလည်းတန်းခိုးရွာနဲ့ချက်ထိုးရွာကိုစစ်ကောင်စီတပ်တွေကလက်နက်အကြီးတွေနဲ့ပစ်ခတ်ကာဂျက်တိုက်လေယာဉ်တစ်စီးပြန်ဝဲနေတာ
ကျိခါတဲယူခွင့်နဲ့အသုံးပြုသွားလာခွင့်ပြင်ထားစေဖြစ်တယ်လို့ဒေတာခန့်တွေကပြောပါတယ်ခင်ဗျာ။ကမ်ဘလူမျိုးနဲ့အတွင်းကအင်မာရွာကိုစကောင်စီတပ်ကနှစ်ရက်ဆက်တိုင်မီရှိုးနေတဲ့တရင်ကိုနားဆင်ရပါမယ်။စကိုင်းတိုင်းကမ်ဘလူမျိုးနဲ့အတွင်းကအင်မာရွာကိုနိုဝင်ဘာ12ရက်နေ့စက်3ရက်နှစ်ရက်ဆက်တိုင်စကောင်စီတပ်ကမီရှိုးခဲ့တဲ့အတွက် ဒေသခံနေအိမ်96လုံးမိလောင်ပြကြသွားတယ်လို့ဒေသခံတွေကပြောပါတယ်။စကောင်စီတပ်တွေကအင်အား400လောက်နဲ့နိုဝင်ဘာ12ရက်နေ့မှာအင်မတောင်ရွာကိုစတင်မီရှိုးခဲ့ပြီးနိုဝင်ဘာ13ရက်နေ့မှာတော့အင်မမြောက်ရွာကိုမီးဆက်ရှို့ခဲ့တယ်လို့အင်မရွာဒေသခံတို့ကမျက်စိမှာကိုပြောပါတယ်။သူတို့စစ်ကောင်စီတပ်ကပြီးခဲ့တဲ့စနေနေ့ကစပြီးအင်မတောင်ရွာကိုမီးရှို့တယ်။မနေ့ကတနင်္ဂနွေနေ့မှာတော့မြောက်ရွာကိုဆက်ပြီ
ဒီလုံးတုံးတယ်ကျော်မီးလောင်ဆုံးရှုံးသွားတယ်စုစုပေါင်းအင်ဂျင်ကနှစ်ရ50လောက်ရှိတယ်ဗျဒီလိုနေအိမ်တွေကမီးရှို့ခဲ့တယ်ပြင်သူတို့စခန်းချခဲ့တယ်နေအိမ်တွေကနေငွေကြေးနဲ့တခြားအဖို့တန်ပစ္စည်းတွေကိုလည်းခိုးယူသွားပြီးဒေသခံတွေမူးထားတဲ့နှွားတွေကိုပါတဲသွားတယ်လို့လဲဒေသခံရွာသားတို့ကပြောပါတယ်ရွာကနှွားကောင်ကြီးတရာကျော်ကိုလည်းဆွဲသွားတယ်ပြီးကုန်းစတင်ကြောင်းထဲမှာတော့အကောင်စိတ် 25ကောင်လောက်ကိုသူတို့ခြံခဲ့တယ်။ကျန်တာတွေကိုတော့ကားနဲ့တင်သွားတယ်။သူတို့နေခဲ့တဲ့အိမ်တွေအားလုံးကိုမှုန်နှောက်သွားတယ်။အဲ့အိမ်တွေရဲ့အတွင်းပိုင်းတွေကိုလည်းမီးရှို့သွားတယ်။ပတ်စံစလေးသိန်းအောင်လည်းပါသွားတယ်ဗျ။ဒါအပြင်စစ်ကောင်စီတပ်တွေဟာစပါးတင်းမောင်းထောင်တဲ့ချီတူလောင်ထားတဲ့စပကြီတခုကိုလည်းမီးရှို့ဖျက်ဆီးသွားပြီးရွာထဲမှာလည်းမိုင်းတွေထောင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ
ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ။ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲ။အခုဆက်ပြီးတော့ရှောင်လွဲလို့မရတဲ့စခန်းသိမ်းတိုက်ပွဲတွေဆိုတဲ့သတင်းသုံးသပ်ချက်ကိုနားဆင်ရပါမယ်။အာနာသိမ်းစစ်ကောင်စီကနိုင်ငံအာနာကိုမတရားသိမ်းယူပြီးတဲ့နှစ်နှစ်နီးပါးကာလအကြာမှာမြန်မာနိုင်ငံအနှံ့တိုက်ပွဲတွေအချိန်မြင့်လာခဲ့ပြီးအခုဆိုရင်ကာကွယ်ရေးတပ်တွေနဲ့မဟာမိတ်တိုင်းရင်းသားတပ်တွေရဲ့စခန်းသိမ်းတိုက်ပွဲတွေလည်းခက်စိတ်စိတ်တွင်းနေရပြီဖြစ်ပါတယ်။အဲ့ဒီလိုစကန်သိန်းတိုက်ပွဲတွေပြီးတဲ့နောက်မှာတို့စစ်ကောင်စီတပ်တွေကလေကြောင်းကနေဘုံကျဲတဲ့အတွက်စကန်တွေရဲ့အနီးအနားကပြည်သူတွေထိခိုက်တာလွတ်ရကိုပြေးလွှားခြောက်ပုံးရတဲ့အနေအထားတွေလည်းတွေ့လာရပါတယ်။နိုဝင်ဘာလ12ရက်နေ့မနက်6နာရီမှာမွန်ပြည်နယ်ကြိုင်မယောမြို့နယ်ရှောင်းနှခွရဲစခန်းကို KNLA ပူးပေါင်းတပ်ဖွဲ့နဲ့ငကနီစစ်ကြောင်းတို့ကဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီလက်အောက်ခံစခန်းမှုအပါအဝင်ရဲ3ယောက်သေဆုံးပြီး4ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့သိရပါတယ်။
အဲ့ဒီရှောင်းနှခွရဲစခန်းကနေလက်နက်တွေသိမ်းဆည်းရမိခဲ့တယ်လို့လည်းသိရပါတယ်အဲ့ဒီရှောင်းနှခွရဲစခန်းကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ပေမဲ့စစ်ကောင်စီတပ်ကလေရင်နဲ့လာပစ်တဲ့အတွက်ကျေးရွာ6ရွာကဒေသခံ6000ကျော်ဘေးလွတ်ရာကို6တိန်းထွက်ပြေးနေရတယ်လို့သတင်းကဆိုပါတယ်အလားတူနိုဝင်ဘာလ12ရက်နေ့ကKNU ရဲ့ညောင်လေးပင်ခရိုင် KNL တမဟာ3နေမြေထဲမှာရှိတဲ့စစ်ကောင်စီတပ်စခန်း3ခုကိုအလျင်အမြန်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကအနည်းဆုံး17ယောက်သေဆုံးခဲ့ပြီးလက်နက်ခရင်အများပြားကိုသိမ်းဆီရမိခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်နိုဝင်ဘာလ12ရက်နေ့မနက်4နာရီမှာစတင်တိုက်ခိုက်ခဲ့ပြီးမနက်7နာရီခွဲမှာစစ်ကောင်စီတပ်စခန်းတွေဖြစ်တဲ့တန်စိတ်စခန်းဘောကထာစခန်းနဲ့တုံးတတာစခန်း3ခုစလုံးကိုဖြတ်စီသိမ်းပိုက်နိုင်ခဲ့တာလို့ KNU ကဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်စစ်ကောင်စီရဲ့စခန်းတွေကိုရှင်းလင်းနေတဲ့အချိန်မှာစစ်ကောင်စီဘက်ကလေကြောင်းကနေအကြိမ်20လောက်လာရောက်တိုက်ခိုက်ခဲ့တဲ့အတွက်လက်နက်ခေရန်တွေအကုန်လုံးကိုယူဆောင်လာနိုင်တာမရှိဘူးလို့ KNU ကဆိုပါတယ်။လေကြောင်းကနေစစ်ကောင်စီတပ်တွေလာရောက်တိုက်ခိုက်တဲ့အတွက်ကျေးရွာပေါင်း20နီးပါးကဒေသခံ2000ကျော်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။အာဏာသိမ်းစစ်ကောင်စီတပ်တွေကမြေပြင်မှာတူတင်ကိုတင်မတိုက်ရဲပဲသူရဲ့ဘောကြောင့်ပြည်လေချောင်းအုံပြုပြစ်ခတ်တိုက်ခိုက်တဲ့အတွက်တိုင်းရင်းသားဒေသခံပြည်သူတွေများစွာစစ်ဘဲတိမ်းရှောင်နေရတာဒုက္ခရောက်ကြတာဒဏ်ရာရသေဆုံးတာတွေတိုက်ပွဲဖြစ်တဲ့နေရာတိုင်းမှာကြားနေရတာဖြစ်ပါတယ်ပြည်သူတွေဒုက္ခရောက်ရပေမဲ့ဒီလိုစခန်းသိမ်းတိုက်ပွဲတွေကိုရှောင်လွှဲလို့မရဘူးလို့ရှောင်းနှက်ခွရဲစခန်းကိုသိမ်းနိုင်ခဲ့တဲ့နဂနီစစ်ကြောင်းရဲ့ဘိုးစောအေကပြောပါတယ်စခန်းသိမ်းတိုက်ပွဲဆိုတာတော်လန်ရဲရဲရီမန်းချက်ပန်းတိုင်မဟုတ်ပေမဲ့တက်နိုင်တာကိုအရင်ရှင်းပြတာလို့လည်းဗိုလ်ကြီးစောအေကဆိုပါတယ်တော်လန်ရဲ့အချိန်မြင့်လာတာနဲ့အမျှစကန်သိန်းတိုက်ပွဲတွေနေရာအနှက်မှာဖြစ်လာတော့မယ့်အပြင်အချိန်စောင့်လို့မရတဲ့အတွက်တော်လန်ရဲ့အင်အားစုတွေဘက်ကစကန်သိန်းတိုက်ပွဲတွေမျိုးပေါ်တိုက်ပွဲတွေဖြစ်လာနိုင်စရာမြင်နေရပြီဖြစ်ပါတယ်စကောင်စီအမြင့်ပြုတ်ရင်နဲ့တော်လန်ရဲ့အောင်မြင်ဖို့ကနိုင်ငံရဲ့ရည်ရှိန်ကိုမြင့်တင်ပြီးနိုင်ငံတကာနဲ့တန်တမန်လမ်းကြောင်းကနေဆောင်ရွက်နေတာနဲ့တပြိုင်နက်တည်းစစ်ရဲ့အချိန်ကိုလည်းမြင့်တင်ရမှာဖြစ်တဲ့အတွက်ရှေ့ဆက်မြင်ရတော့မယ့်စကန်သိန်းတိုက်ပွဲတွေကိုရှောင်လွှဲဖို့ဘယ်လိုမှမဖြစ်နိုင်ပါဘူးလိုလားတဲ့တိုင်းရင်းသားပြည်သူတွေကတော့စစ်ကောင်စီလက်ကလွတ်ဖို့နဲ့ဒုက္ခပေါင်းစုံကိုကျော်လွှားနိုင်ဖို့ Federal Democracy ပြည်ထောင်စုကြီးကိုမျက်ဝါးထင်ထင်မြင်ရဖို့ဆက်လက်ပြီးအာတင်းတောင်းခံနေရအောင်မှာဖြစ်တဲ့အကြောင်းဖော်ပြလိုက်ရပါတယ်ခင်ဗျာကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်နိုင်ပါပြီ အခုဆက်ပြီးစီးပွားရေးသတင်းတွေကိုမတ်ရွှေကြည်ကပြောပြပေးပါမယ်ချိန်ကြာလာတာနဲ့အမျှဆေးတွေဝယ်ယူလို့မရတဲ့အခြေအနေကိုရောက်ရှိလာရင်တော့စီးကြိုယောဂနှလုံးယောဂသွေးတိုးယောဂနဲ့ပိုးသတ်ဆေးတွေအပါအဝင်ဆေးဝါးတချို့လုံးဝပြတ်လတ်သွားမှာကိုစိုးရိမ်ရတယ်လို့ကျန်းမာရေးတိုင်းဝိုင်းကပြောပါတယ်အခုလိုရခိုင်တပ်မတော်ဘက်ကဆေးဝါးတွေဝယ်ယူလို့မရနိုင်အောင်ပိတ်ဆို့ဖြတ်တောက်မှုတွေလုပ်နေတာဖြစ်ပေမဲ့
စေဝါပြက်လက်မှုတွေဖြစ်လာတဲ့အချိန်မှာအဲ့ဒီတရားမှုတွေကိုပြည်သူတွေကပဲအများဆုံးရင်ဆိုင်နေကြရတာဖြစ်တယ်လို့ဒေတာခန့်တူကထောက်ပြပါဗျ။ရခိုင်ပြည်နယ်အတွင်းမှာတိုက်ပွဲတွေပြန်ဆက်ကြတဲ့ကပြည်နယ်ပြင်ပကနေလူသုံးကုန်စားတောက်ကုန်တွေပြင်စေဝါတွေကိုပါတင်သွင်းခွင့်ပိတ်ပင်ထားတာဖြစ်ပြီးဒေတာအတွင်းမှာလည်းတမျိုးနေနဲ့တမျိုးနဲ့ဆက်သွယ်သွားလာရေးတွေကိုပါပိတ်ဆို့ထားတယ်လို့ပြောဆိုထားကြပါဗျ။စဘာတင်းတရားရင်ပြပပေါက်စီ70သိန်းကျော်ရှိနေချိန်မှာစစ်ကောင်စီကအခြေခံစဘာဈေးကို76သိန်း300သာတတ်မှတ်လိုက်ကြောင်းထုတ်ပြန်လိုက်ပါတယ်။တောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်ဖွဲ့ကနိုဝင်ဘာလ17ရက်နေ့မှာတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေပါပြဋ္ဌာန်းချက်တွေနဲ့အညီထုတ်ပြန်ကြေညာခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။အစိုးရ14ရာခိုင်နှုန်းရှိပြီးအပြင်အမော်ဖုံတဲဂဲကင်းစင်ပြီးအရေးအသွေးဆန်ညွန်ကိုက်ညီတဲ့စဘာတင်းတရားရဲ့အခြေခံရည်ညွှန်းဆေးကိုတင်းတရားရင်6သိန်း300ချက်ဖြစ်တယ်လို့စစ်ကောင်စီကနိုဝင်ဘာလ17ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါအပြင်ဈေးကွက်ပေါက်ဈေးဟာအခြေခံရည်ညွှန်းစဘာဈေးနှုန်းအပေါ်မှာဖြစ်ပါကဈေးကွက်ပေါက်ဈေးအတိုင်းဝယ်ယူရန်နဲ့ဈေးကွက်ပေါက်ဈေးဟာအခြေခံရည်ညွှန်းစဘာဈေးနှုန်းအောက်မှာရှိပါကအခြေခံဈေးနှုန်းအတိုင်းဝယ်ယူရမယ်လို့တောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်ဖွဲ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။နိုင်ငံသားငွေလဲနှုန်းမြင့်တက်ပြီးကျပ်ငွေတန်ဖိုးကျဆင်းနေခြင်းကြောင့်73စီတက်မြေဩဇာအပါအဝင်လေယာဉ်သုံးသွင်းအားစုအဆမတန်မြင့်တက်နေစိမ့်မှာစစ်ကောင်စီကအခုလိုပြင်ပပေါက်ဈေးထက်အဆမတန်ဈေးနှိမ်ပြီးတတ်မှတ်လိုက်ခြင်းဖြစ်ပါတယ်။စစ်ကောင်စီကမူစဘာဆိုင်တောင်သူတွေတင့်တော်မျှတာတဲ့ဈေးနှုန်းနဲ့ဈေးကွက်ဖြစ်ပေါ်စေရေးအတွက်ယခုကဲသို့ဈေးနှုန်းသတ်မှတ်ပေးခြင်းဖြစ်တယ်လို့အကြောင်းပြပါရယ်စစ်ကောင်စီရဲ့သတ်မှတ်ဈေးနှုန်းဟာတောင်သူများအတွက်အရှုံးပေါ်စေပြီးနောက်နှစ်တွေမှာစိုက်ပျိုးနှုန်းရောကျနိုင်တယ်လို့ပို့ကုန်လုပ်ငန်းရှင်တဦးကပြောပါရယ်အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါရယ်ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာThank you.
ခါမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောခဲ့တယ်အမေရိကန်အာဆီယံဗျူဟာမြောက်မိတ်ဖက်ဆက်ဆံရေးအစီအစဉ်မှာအလုံးစုံမိတ်ဖက်ဆက်ဆံရေးအစီအစဉ်နဲ့နိုင်ငံခြားဆက်ဆံရေးစီးပွားရေးနဲ့ကာကွယ်ရေးတွေလို့ဗက်ပေါင်းစုံကဏ္ဍတွေမှာပူးပေါင်းရင်းထည့်သွင်းပြီးတော့ဆွေးနွေးထားတာကိုတွေ့ရပါတယ်မြန်မာနဲ့ပတ်သက်လို့ပြောရရင်ဆွေးနွေးမှုတွေတခြားရှိပါတယ်ဒါနဲ့ပတ်သက်ကျွန်တော်နောက်ပိုင်းမှာအသေးစိတ်ပြောပါမယ်ဆိုတော့ပေါ့လေဟိုနောက်တစ်ချက်ကပြည်ကြဲနှစ်ကသဘောတူထားတဲ့ဆုံးဖြတ်ချက်ဖြစ်တဲ့ဒီ ASEAN ဘုံသဘောတူညီချက်5ရက်ပေါ့ဟိုဒီ5ရက်ကိုဟိုအချိန်အကန့်အသတ်တစ်ခုထားပြီးတော့အကောင့်ထဲပို့ဖို့ဒီ ASEAN ထိပ်သီးခေါင်းဆောင်တွေကဆုံးဖြတ်ခဲ့ကြရတော့သိရပါတယ်အရင်ကတော့ဒီအချိန်အကန့်အသတ်တစ်ခုမရှိဘူးပေါ့လေဒီတိုင်းပဲအကောင့်ထဲပို့တဲ့အခါဒီတစ်ခါအစည်းအဝေးမှာတော့ဒါကိုအချိန်အကန့်အသတ်တစ်ခုနဲ့အကောင့်ထဲပို့ဖို့ဆုံးဖြတ်ခဲ့ကြရတော့ကျွန်တော်သိရပါတယ်ဆိုတော့ဒီဘုံသဘောတူညီချက်5ရက်ကိုလိုင်းနာဖို့စစ်ကောင်စီကိုအချိန်အကန့်အသတ်တစ်ခုနဲ့ဖိအားပေးပြီးဖြည့်ရှင်းဖို့ကြိုးပမ်းတဲ့ ASEAN ရဲ့ဆုံးဖြတ်ချက်ကအလုတ်ဖြစ်မလားဒါမှမဟုတ်ရင်ဒီသဘောတူညီချက်တွေအကုန်လုံးကိုပြန်ပြုပြင်ပြီးဖြည့်ရှင်းတာကပိုအလုတ်ဖြစ်မလားဆရာဒီအပေါ်မှာရောဘယ်လိုမြင်လဲဆွေးနွေးပေးပါဦးခင်ဗျာကျွန်တော်တို့ဟို ASEAN ရဲ့ဘုံသဘောတူညီချက်5ရက်ပေါ်လေဒီအာဏာသိမ်းပြီးတဲ့အချိန်မှာမင်းအောင်လှိုင်ဘက်ကသူတို့ကိုယ်စားလှယ်လွတ်ဖို့စ조사တယ်เนาะ ASEAN ကတော့သူတို့ကိုယ်စားလှယ်လည်းလက်မခံ NUG ဘက်ကကိုယ်စားလှယ်လည်းလက်မခံအနေထားပေါ့လေเนาะအဲ့မှာမင်းအောင်လှိုင်ကိုယ်တိုင်သွားတက်ပြီးတော့စီးဝေးမှာဘေးရထိုင်ပြီးတော့နားထောင်ရတဲ့ဟာဒီမှာဘာထွက်လာလဲဆိုတော့ဘုံသဘောတူညီချက်5ရက်ပေါ့ April 2021မှာထွက်လာအခုဆိုရင်တစ်နှစ်ခွဲလောက်တစ်နှစ်ခွဲကျော်သွားပြီဒါပေမဲ့ဘာမှမမေရရအကောင့်ထဲပေါ်တာမရှိသေးဘူးဥပမာပေါ့ဒီဘုံသဘောတူညီချက်5ရက်တည်းမှာအရေးကြီးဆုံးတစ်ရက်ဖြစ်တဲ့အကြံဖက်မှုတွေချက်တင်းချက်ချင်းရတန်းမှုဆိုတဲ့ဟာနော်စစ်ကောင်ကြီးကမလိုက်နာဘူးရွာတွေမိရှို့တယ်လေရင်နဲ့ဘုံကျဲတယ်အကြသားပြစ်မှတ်တွေတေးတာပဲကြာရင်ကျောင်းတွေဘုံကျဲတာဟိုဘုံကျဲလို့တေးတာတွေရှိတယ်ဒါပေမဲ့နိုင်ငံတကာအလို့ပြောလို့ရတဲ့အာဆီယံကဒီပေါ်မှာဘာမှထိရောက်တဲ့ဆောင်ရွက်မှုပေါ့နော်တို့ရဲ့သဘောတူညီချက်ကိုမလိုက်နာလို့ဘာလုပ်မယ်ဆိုတဲ့ဟာမရှိဘူးဟိုစီဝေးပေးမတက်တာပဲရှိနေတယ်အဲ့တော့ပြောရတာကတော့ခက်ပါတယ်နော်အမေရိကန်အနေနဲ့မြန်မာအရေးကိုဟိုထောက်ခံမြန်မာဒီမိုကရေစီရေးကိုထောက်ခံတဲ့ဟာကျေကျူးတင်ကြပါနော်ဒါပေမဲ့အခုဖြည့်ရှင်းချက်မှာအာဆီယံဘက်လွှဲထားတယ်အာဆီယံကရလတ်မထွက်တဲ့ဟာဖြစ်နေတယ်အဲ့တော့တစ်ခုလုံးမှာနိုင်ငံတကာတွေနဲ့လှုပ်ဆောင်နေတာတွေကလူကြောက်ကောင်းအောင်လုပ်နေတယ်လို့ပဲဖြစ်နေဒါကိုဟိုကျွန်တော်ပြောတဲ့ဟာမျိုးပြောတာကုလသမဂ္ဂအထွေထွေတွင်းရေးမှူးချုပ်ကုတာရက်ဆာပြောတာရှိတယ်မြန်မာအရေးမှာနိုင်ငံအားလုံးကပြက်ကွက်နေတယ်ဆိုပြီးတော့သူပြောထားတာရှိပါလေဗျာဟုတ်ကဲ့ပါဆရာဆိုတော့ပေါ့လေဒီအခုတစ်ခေါက်ကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးကိုဟလာဒီအမေရိကန်သမ္မတဂျိုးဘိုင်ဒန်လည်းတက်ရောက်ခဲ့ပြီးတော့အာဆီယံအမေရိကန်ထိပ်သီးဆွေးနွေးခဲ့ကြတာတွေ့ရပါတယ်ဆိုတော့ဒီဆွေးနွေးပွဲမှာအမေရိကန်ဘက်ကပြောတာကတော့ဒီလေချောင်းနဲ့ပေါ့လေလက်နက်ကြီးတွေနဲ့ရောလေချောင်းနဲ့ရောအိမ်တွေကိုမီးရှို့ပြီးကိုပြည်သူကိုကိုပြန်တတ်ဖြတ်နေတဲ့စင်ချင်တုံတရားမဲ့တပ်ဖြတ်နေတဲ့စစ်ကောင်စီကိုဒီထက်ပြင်းထန်တဲ့အရေးယူမှုတွေလှုပ်သွားမယ်လို့အမေရိကန်ဘက်ကပြောဆိုခဲ့တာတွေ့ရပါတယ်။ဆိုတော့ဒီအမေရိကန်အာဆီယံဆွေးနွေးမှုကနေမြန်မာပြည်သူတွေအတွက်တစုံတရာအကျိုးသက်ရောက်မှုရှိနိုင်မလား။ဆရာဘယ်လိုသုံးသပ်မိလဲခင်ဗျ။အမေရိကန်အနေနဲ့နိုင်ငံတကာမှာနိုင်ရှင်ပြီးပြောရလို့ရှိရင်တခြားနိုင်ငံတွေတက်ဆိုင်တက်တက်ကြွကြွလောက်တာရှိပါတယ်။တောက်ကူပေးတာတွေရှိပါတယ်။အဲဒါပေမဲ့အာဆီယံလို့ပြောလို့ရှိရင်အာဆီယံကသူ့မှာဟိုကသူရဲ့တပုတ်ဦးကိစ္စနဲ့ရှုပ်ထွေးနေတယ်နော်အာဆီယံလုပ်ငန်းစဉ်မှာအခုအမေရိကန်တိုက်တွန်းနေတက်တက်ကြွကြွလုပ်ဖို့ဆိုတဲ့ဟာဘာနဲ့တော့သွားကြိုက်နေလဲဆိုတော့2023မှာအာဆီယံအလှည့်ကျဥက္ကဋ္ဌကအင်ဒိုနီးရှားဖြစ်မှာအင်ဒိုနီးရှားကမြန်မာနဲ့ပတ်သက်ရင်တက်ကြွတဲ့နိုင်ငံဖြစ်ပြီးတော့ဒီမူ၅ချက်ထွက်လာအောင်ကမကထလုပ်ခဲ့တဲ့နိုင်ငံဖြစ်တယ်ဒါကတာမာကတော့လက်ရှိဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားရဲ့ကိုယ်စားလှယ်လာတယ်ဘာမှမထီရောက်ဘူးပြည်ကြီးကြတဲ့မြန်မာနိုင်ငံရေးကိုလည်းမသိဘူးဂျိုကိုဝီကတော့အင်ဒိုနီးရှားကတော့ဒီထက်တာတယ်နော်ဒ
ဒီ ASEAN မူ 5 ချက်ကိုအကောင့်ထဲမှာပေါ်တလောက်ရှိနေတယ်သူမြန်မာစစ်ကောင်စီကိုစိတ်ပြတ်တယ်ဆိုပြီးတော့ဂျိုကိုဝီကကမ္ဘောဒီးယားရောက်နေတဲ့အချိန်မှာပြောတယ်အဲ့တော့ဒီရနေပြီးတော့ကျွန်တော်တို့ဟိုထွက်လာမယ့်ဟာတွေရှိလာနိုင်တယ်လို့ယူဆရတယ်အခုနိုဝင်ဘာ 7 ဒီနိုဝင်ဘာဒီ CWA ASEAN 3D CWA ရဲ့ပထမနေ့မှာညညာချက်ထုတ်တယ်နေရာမှာမြန်မာနဲ့ပတ်သက်ပြီးတော့15ချက်ထုတ်တယ် အဲ့ဒီ 15 ချက်မှာဘောနံကိုနောင်နောင်ပြောသလိုမူ 5 ချက်ကိုအကောင့်ထဲပို့ frame ပေါ့နော်ဒီတိုင်းဒီဘဲချိန်ဘဲချိန်ဒီမှာအကောင့်ထဲပို့ရမယ်ဒီမျိုးဆိုရင်စစ်ကောင်စီဘက်ကကြတော့ဒါကိုအချိန်ဆွဲထားတယ်သူရဲ့ view ဟာကတော့အချိန်ဆွဲပြီးတော့ပြည်တွင်းမှာသူ့ကိုခုခံစစ်တွေကိုကြသွားအောင်လုပ်နိုင်မယ်လို့မျှော်လင့်ထားတာဟုတ်တဖြည်းဖြည်းနဲ့အဲအိုက်တော်မှသူကပြန်နိုင်ငံတကာမှာပြန်ပြီးတော့အောက်စီးမယ်ဆိုတဲ့အယူအဆသူကအဲ့တိုင်းလုပ်နေတာအခုတော့အဲ့ဒါလို့မဟုတ်ဘဲနဲ့ time frame ပေးရလိမ့်မယ်เนาะပြီးရင်မြမအရေးသက်ဆိုင်သူအားလုံးနဲ့မကြခင်အလွတ်သဘောတွဲဆုံမှုတွေပြုလုပ်သွားမယ်လို့ထုတ်ပြန်ချက်ပါတယ်ဒီထုတ်ပြန်ချက်ကတော့သူကြတယ်အလွတ်သဘောတွဲဆုံညှိနှိုင်းမှုဆိုတာဘာတွေဘယ်နိုင်ဘယ်ဖွဲ့တွေပြင်မလဲဆိုတော့ NUGCRPH NUCC လို့ဖြစ်လိမ့်မယ်လို့ယူဆရတယ်ဒါမျိုးကို မလေးရှားကလည်းမကြသေးခင်ကခေါ်ထားတာเนาะတောင်းဆိုထားတာတွေ့ရတဲ့အတွက်အရင်သက်စာရင်တော့ပို့ပြီးတော့ခြေလမ်းတွတ်တွတ်အဖြစ်လာနိုင်မယ်လို့ယူဆရတယ်เนาะစစ်ကောင်စီဘက်ကတော့အန်ယူဂျီအန်ယူစီစီစီအပေးရှိဒီအဖွဲ့တွေအကုန်လုံးသူကပယ်ချတာတယ်ဟဟအန်ယူဂျီတို့ဘာတို့ကိုဟိုအချမ်းဖက်အဖွဲ့ကြီးရဲ့လို့ သူကအတတ်မှတ်ထားပြီเนาะအဲ့တော့အာဆီယံမှာသူကတော့ဆွေးနွေးဒီဆွေးနွေးမဲ့ဟာကိုသဘောတူမှာမဟုတ်ဘူးเนาะပြီးရင်မြန်မာမပါတဲ့ဆုံးဖြတ်ချက်တွေကိုလိုက်နာမှာမဟုတ်ဘူးလို့ချက်ဒီပြပြောထားတယ်ဒီမှာမေကွန်တို့ကအကဲွေးမလိုက်နာခင်ဘာလုပ်မလဲเนาะကျွန်တော်တို့အဲဒီဟာကိုဟိုနှစ်2023နောက်ပိုင်းမှာ တွေ့လာရမယ်အနေအထားဖြစ်တယ်ဘလို့ပဲဖြစ်ဖြစ်2023မှာမြန်မာနဲ့ပတ်သက်ရင်အာဆီယံကလက်ရှိတဲ့စာရင်တော့တက်တက်ကြွကြွလှုပ်လာမဲ့သဘောဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့စောစောကဆရာပြောသလိုပေါ့လေလာမဲ့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားရဲ့မြန်မာအရေးဖြည့်ရှင်းမဲ့ခြေလှမ်းသစ်ကတွက်လာနိုင်ရှိတယ်ကျွန်တော်တို့စောင့်ကြည့်ရမယ်အနေအထားမှာရှိနေပါတယ် ဆိုတော့နောက်တစ်ခုကျွန်တော်မေးချင်တဲ့ဟာကဒီဘောနိုင်ငံတကာအပါဝင်အာဆီယံတွေနိုင်ငံတွေကဒီစစ်ကောင်စီအပေါ်ဘယ်လောက်ပဲဖိအားတွေပေးပေးဒီဒဏ်ခတ်အရေးယူရာတွေရှိပေမဲ့စစ်ကောင်စီဟာနေစဉ်နဲ့အမျှဒီမြန်မာပြည်ရဲ့နေရာအနှံ့မှာနေအိမ်တွေကိုမီးရှို့တာလူအခွင့်အရေးချိုးဖောက်တာတွေနဲ့ဒီစစ်ရာဇဝတ်မှုတွေကိုပေါ်ပေါ်ထင်ထင်ပဲကျူးလွန်နေတာကျွန်တော်တွေ့ရပါတယ်ဆိုတော့စစ်က
mama pin ni de hla ko da tama ka a thu ho chan pe council ye thau pyan che chi bo la sit council ba ka thain chou nai 50 ya kan no naw mu shi do bo pye wa thain chou nai di lo myo anei tha ma pi ba ka ni a pe ku ni tan taman ye de ma ka ba ne no တခြားတော့အပိကူညီမှုတွေပါကူညီဒီမိစ္ဆာတက်ပြိုလဲသွားမှာအသေးကြပဲဗျဒါပေမဲ့ကျွန်တော်ခုနပြောလို့အာဆီယံကသူ့အနေနဲ့သူတပုတ်အုပ်ဖြစ်နေတော့အချိန်တွေကုန်ခဲ့တယ်နှစ်နှစ်ကအဖွဲ့ဝင်နိုင်ငံတွေထဲမှာနိုင်ငံတကာစံနှုန်းစင်တာတွေနဲ့ပတ်သက်ပြီးတော့လိုက်နာတာစုပေါင်းအဖြေရှာတဲ့အလေးထားအားနည်းနေသေးတယ်ဒါကိုစစ်ကောင်စီကလည်းသိတယ်အခွင့်ကောင်းယူတယ်နောက်ဆုံးဘယ်လိုတောင်ပြောလာလဲဆိုတော့သူတို့ဖိအားပေးလိုက်ရင်ဒါတွေအစိုးဘက်ကိုဥတီသွားမယ်ဆိုပြီးတော့ပြန်ပြီးတော့ချိန်ချောက်လိုက်သေးတယ်။ဘာနဲ့တူလဲဆိုတော့တပြားကိုပြန်ကြောက်နေရတယ်ရက်ွက်သားတွေလို့ဖြစ်နေ။အင်ဒိုနီးရှားအနေထားပေါ့အင်ဒိုနီးရှားဒေတာတွေမှာစီးပွားရေးရလဲအင်အားကြီးနိုင်ငံဖြစ်လာတယ်။နောက်ပြီးရင်ဒီတန်တမန်ရေးဆော့ပါဝါမှာလဲတက်လာတာပေါ့နော်။သူကပါဝါဟောက်ဖြစ်လာအဲ့တော့အင်ဒိုနီးရှားရဲ့နိုင်ငံရေးမူဝါဒပို့ပြီးတော့တက်ကြွတဲ့နိုင်ငံရေးမူဝါဒဖြစ်လာတယ်ဗျ။သမရဂျိုကိုဦးရပြောတယ်အင်ဒိုနီးရှားဒီအင်ဒိုနီးရှားအနေနဲ့အာဆီယံကိုဟိုနိုင်ငံကြီးတွေရဲ့
အဲကစားခွက်အဖြစ်မခံပဲနဲ့နိုင်ငံတကာစံနှုန်းစံသားတွေကိုတသမှတ်တဲ့အဲလိုက်နာတဲ့ဟာမျိုးဖြစ်လာစေခြင်းနဲ့လို့ပြောတာရှိတယ်။ကမ္ဘောဒီးယားအာဥက္ကဋ္ဌလောက်တာတဲ့တော့ပါပါလိမ့်မယ်။ငင်းသားရာကခုနပြောလို့လူဒုဦးကိုစလဲတွေဒီအေကိုဟိုတွေးဆောင်မှုတွေလောက်လာနိုင်တယ်။အဲ့တော့စစ်ကောင်စီအနေနဲ့ထပ်ပြီးတော့ကျူးလွန်မှုတွေအေလောက်လာလို့ရှိရင်တံပြန်မှုတက်လာနိုင်တဲ့အနေအထားဖြစ်တယ်။ဒါပေမဲ့လည်းတတိပြုမှုကဒီစစ်ကောင်ဒီစစ်အုပ်စုကနော်မထူးဆက်ခင်းနေတဲ့လူမိုက်တွေဖြစ်နေတယ်။အဲ့တော့အဲ့ဒီလူမိုက်တွေကိုတားမြစ်ဖို့ဟန်တာဟန်တာဖို့ကတော့ခွဲစိတ်ရမယ်အနာအိုးရေမန်းနဲ့မန်းလို့တော့မရနိုင်တာတော့အမှန်ပဲနိုင်ငံတကာအနေနဲ့ဒါကိုတေချာအာလေးလာအသင်နဲ့တည်တင်တယ်အဲ့ဒီဟာကိုမတားနိုင်ရင်လောင်နေတဲ့မီးကိုမတားနိုင်လို့ရှိရင်ဒေတာတွင်းကိုပါကူးဆက်သွားမယ်အနေထားဖြစ်တယ်ဒါပဲလို့လဲဆိုတော့တိုင်းဒီဒီပြိပခါတွေကဆက်ဖြစ်နေလို့ရှိရင်ဒုက္ခတွေလေเนาะပြည်တိန်ရှောင်ရတဲ့လူတွေအများအများပို့ပြီးတော့ဖြစ်ဖြစ်လာတဲ့ဟာမျိုးဖြစ်လာတော့ဒေတာတွင်းရဲ့တည်ငြိမ်မှုကိုပါရိုက်ခတ်မှုအကျိုးဆက်တွေရှိလာနိုင်တယ်ဒါကိုကျွန်တော်တို့အချိန်မီတားရမှာဖြစ်တာပေါ့ဗျာဟုတ်ကဲ့အဲဆရာကျွန်တော်တို့ရဲ့ဆွေးနွေးခန်းကိုဒီလောက်နဲ့ပဲညံလာလိုက်ပါမယ်ခင်ဗျာဆရာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါဗျာကျေးဇူးပါနော်ဒါကတော့အခုတစ်ခါကျင်းပခဲ့တဲ့အာဆီယံထိပ်သီးညီလာခံအတွင်းမှာမြန်မာအရေးအာဆီယံကျိုးပတ်မှုတွေနဲ့ပတ်သက်ပြီးအမြင်သဘောထားတွေကိုသတင်းခန်းစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းဆွေးနွေးတင်ပြခဲ့တာဖြစ်ပါတယ်။ဒီတစ်ပတ်ရဲ့မြစည်းမ Editorial Talk အစီအစဉ်ကတော့ဒီလောက်ပါပဲ။ဒီအစီအစဉ်ကိုတနင်္လာနေ့တိုင်းမှာတင်ဆက်ပေးသွားမှာပါ။စောင့်မျှော်နားဆင်နိုင်ပါတယ်ခင်ဗျာ။ခုဆက်လက်ပြီးတော့ BNI ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့နိုဝင်ဘာလ14ရက်နေ့အတန်းလွင့်အစီအစဉ်တွေကိုစတင်နေပါပြီဒီစီစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့စစ်တွေမှာစီးပွားရေးလုပ်ငန်းရှင်တယောက်ကိုဖမ်းဆီးလိုက်ပါတယ်။မြိတ်မှာဆက်ယုံတစ်ခုတည်းက၅ကန်ထဲအလုသမားတွေပြုတ်ကျပြီး၃ယောက်သေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ဗမော်မှာစစ်တပ်ကတင်ပိုက်လိုက်တဲ့ပြည်သူတွေရဲ့ဆိုင်ကယ်တွေကိုဘာလုပ်မှလဲ။ရခိုင်ပြည်နယ်မှာလမ်းတွေပိတ်ထားတဲ့အတွက်စစ်တွေမှာဖြစ်ပေါ်နေတဲ့ကုန်စည်နှုန်းအခြေအနေတွေနဲ့ရှမ်းပြည်နယ်ကလူငယ်တွေအကြားမူရစ်ဆေးသုံးဆွဲမှုအခြေအနေတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ရခိုင်ပြည်နယ်စစ်တွေမြို့မှာစီးပွားရေးလုပ်ငန်းရှင်တယောက်ကိုစစ်တပ်နဲ့ရဲပူးပေါင်းတပ်ဖွဲ့ကဖမ်းဆီးသွားတယ်လို့သိရပါတယ်။ဖမ်းဆီးခံရသူဟာစစ်တွေမြို့တရာတီစုရက်ကွက်ဒေတာနရစေပေခန်းရဲ့မူလတန်းကျောင်းအနီးမှာနေထိုင်တဲ့ဦးစော်နိုင်ဝင်း43နှစ်ဖြစ်ပါတယ်။သူ့ကိုနိုဝင်ဘာ12ရက်နေ့ညမှာစစ်တပ်ကရ90လောက်နဲ့နေအိမ်မှာလာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။ဖမ်းဆီးခံရသူဦးစော်နိုင်ဝင်းဟာဆောက်လုပ်ရေးကုမ္ပဏီနဲ့တခြားစီးပွားရေးတချို့လုပ်ကင်တူဖြစ်ပြီးလက်ရှိမှာသူ့ကိုပဲနေရာမှာဖမ်းဆီးခေါ်ဆောင်ထားတယ်ဆိုတာမသိရသေးဘူးလို့နေဆက်တူတွေကပြောပါတယ်တနင်္လာရီတိုင်းဒေသကြီးမြိတ်မြို့နယ်မြိတ်တောင်ကျေးရွာအုပ်စုအင်းလေးမြိုင်စက်မှုဇုံမှာရှိတဲ့ Vantage ကုမ္ပဏီပိုင်းစက်ရုံမှာငါးအမုံတိတ်ကန်အတွင်းဆက်ချွတ်ရွေးမှုကိုဆင်းပြေရာကနေလူ3ယောက်သေဆုံးပြီးတော့3ယောက်ဟာအရေးပေါ်ဆေးကုသမှုခံယူနေရတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီဖြစ်စဉ်ဟာနိုဝင်ဘာလ23ရက်နေ့ည9နာရီခွဲအချိန်လောက်မှာဖြစ်ပွားခဲ့တာပါ။ငါးအမုံတိတ်ကန်အတွင်းအသုံးပြုနေတဲ့မော်တာချိန်ဂျူပြတ်ထွက်သွားတာကြောင့်ဆက်ရုံအလုပ်သမားတစ်ယောက်ကဆင်းပြေရာကနေအောက်ဆီဂျင်ပြတ်ပြီးလဲကြသွားခဲ့ပါတယ်။ဒါကြောင့်နောက်ထပ်အလုပ်သမား5ယောက်ကဆင်းဆဲရမှာ6ယောက်စလုံးအောက်ဆီဂျင်ပြတ်တောက်သွားခဲ့ရတာဖြစ်ပါတယ်။
ကရင်မြို့သားစီယုံခေညူညောင်လင်းပင်ခန့်တမဟာသုံးနေမြေအတွင်းရှိစစ်ကောင်စီရဲ့တပ်စခန်းကို KNL ဘူပေါင်းတောက်ဖွဲ့ကတရက်တွင်ဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကထိခိုက်တေဆုံးမှုရှိပြီးလက်နက်ခဲယားများပြားသိမ်းဆဲရမိခဲ့တယ်လို့ KNU ကဒီကနေ့ထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာ12ရက်နေ့မနက်4နာရီအချိန်ကစပြီး KNL တပ်ရင်း6နဲ့တပ်ရင်း9နဲ့မြေထဲကစစ်ကောင်စီရဲ့ဗောက်ကထာတုံးတတားနဲ့တန်ဆိတ်စခန်းတွေကိုကရင်မျိုးတာလူမျိုးရေးတပ်တော် KNL တပ်မဟာ3ကဝင်ရောက်တိုက်ခိုက်ခဲ့ရမှာမနက်10နာရီခွဲမှာအဲ့ဒီစခန်း3ခုကိုတိုက်ခိုက်ဖျက်ဆီးနိုင်ခဲ့ပြီးအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်စစ်ကောင်စီရဲ့တန်ဆိတ်စခန်းနဲ့ဗောက်ကထာစခန်းတွေကို KNL မြေပြင်တပ်ဖွဲ့ကတိုက်ခိုက်ချိန်မှဖျက်ဆီးနိုင်ခဲ့ပြီးတုံတရာစခန်းကိုတော့ KNL ဘက်ကတိုက်ခိုက်ရေး3ဒရုန်းနဲ့တိုက်ခိုက်ဖျက်ဆီးနိုင်ခဲ့တယ်လို့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က71ဦးသေဆုံးပြီးဒဏ်ရာရရှိမှုစည်းရင်းကိုတော့အတိပြုနေဆဲဖြစ်တယ်လို့ KNU ကပြောပါတယ်တအပြင်တိုက်ပွဲဖြစ်ပွားနေစဉ်အတွင်းစစ်ကောင်စီတပ်တွေထံကနေလက်နက်ကြီးလက်နက်ငယ်နဲ့ဂျီဆန်ဘုံးတီးတွေမိုင်းတွေအခြားစစ်အသုံးဆောင်ပစ္စည်းတွေကိုတင်ဆက်ရမိခဲ့ပြီးအဲ့ဒီစခန်းကို KNL ကဆင်းရင်းစင်အချိန်မှာစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုအကြိမ်20ခန့်ပြုလုပ်ခဲ့တဲ့အတွက်စခန်းအတွင်းရှိပစ္စည်းတွေကိုအကုန်ယူဆောင်နိုင်ခြင်းမရှိဘူးလို့ KNU ဘက်ကပြောပါတယ်လော်ပီတာမြို့ဘလူးချောင်းအနီးမှာရှိတဲ့စစ်ကောင်စီတပ်ရဲ့လောထော်တောင်ပေါ်စခန်းကနေရိတ်ခါတဲပို့ဖို့လက်နက်ကြီးအပြည့်စုံအရဝတ်နဲ့ထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုကြားဖြတ်တိုက်ခိုက်ရမှာစစ်ကောင်စီဘက်ကဗိုလ်ကြီးအဆင့်ရှိသူ1ယောက်အပါအဝင်3ယောက်ပေးဆုံးခဲ့ပြီး MA တနက်တလက်ကြီပေါက်၄ခုကြီးစံတချို့နဲ့ဖုန်းတစ်လုံးသိမ်းဆီးရမိခဲ့တယ်လို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူ1ယောက်ကကန္နရဝတီ Time ကိုပြောပါတယ်တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိခဲ့ပြီး KNDF တပ်ရင်း30ဘက်ကတော့အထိခိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။လော်ပီတာအခြေဆိုင်ခလာရ82တပ်နဲ့930တပ်တို့ကနေလည်းည9နာရီလောက်အထိလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်ခဲ့ပါတယ်။လက်နက်ကြီးပစ်ခတ်မှုတွေကြောင့်ရွာနဘေးတလျှောက်နဲ့လေကွင်းတွေထဲကြားရောက်တာတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်နယ်ဗမော်မြို့နယ်မှာပြည်သူတွေရဲ့ဆိုင်ကယ်တွေကိုစစ်တပ်ကဖမ်းဆီးထားတာတပတ်အတွင်းအစည်းအဝေး400နီးပါးလောက်ရှိလာပြီဖြစ်ပါတယ်။ဖမ်းဆီးထားတဲ့ဆိုင်ကယ်တွေကိုဘာတွေလုပ်နေပါသလဲဆိုတာကိုတော့မြကြီးနာသတင်းချာနယ်ကရိုဆန်းကသတင်းပေးပို့ထားပါတယ်။ဗမော်မြို့မှာရင်းလိုက်စဉ်အကြောင်းပြပြီးဆိုင်ကယ်နဲ့ကားတွေကိုဖမ်းဆီးနေတာဒီကနေ့နဲ့ဆိုရင်တပတ်ကျော်လာပြီဖြစ်ပြီးဒီကာလအတွင်းမှာဖမ်းဆီးခဲ့တဲ့ဆိုင်ကယ်အစီးရေ400နီးပါးရှိတယ်လို့ရဲတပ်ဖွဲ့ဝင်နဲ့နှိစက်တူတဦးစီကတည်ရပါတယ်။ဖမ်းဆီးခံထားရတဲ့ပြည်သူတွေရဲ့ဆိုင်ကယ်တွေကိုတပ်တွင်းကစစ်တပ်မိသားစုတွေကိုစိတ်ကြိုက်ရွေးယူခိုင်းတယ်လို့တည်ရကြောင်းလဲဗမော်မြို့ခံတဦးကပြောပါတယ်။ရဲမေတွေအကောင်လုံးတန်းစီကြိုက်တာကောင်းတဲ့ဟာတွေရွေးယူခိုင်းတာပြီးမှမှဟိုငံရိုးရကြနေတဲ့ဟာအဲ့ဒါကြီးအကောင်လုံးကဒီဆက်ကကဘော်လုံးဝင်မှာကားတွေရောစစ်ကောင်စီဖမ်းဆီးထားတဲ့ဆိုင်ကယ်တွေကိုဗမော်မြို့အချင်းထောင်ရှိမှာရှိတဲ့စစ်ကောင်စီဘောလုံးကွင်းထဲမှာထားရှိထားကြောင်းလဲမျက်မြင်တွေ့ရှိခဲ့တဲ့ဒေသခံတဦးကပြောပါရယ်ဒါအပြင်ဒီကနေ့အချိန်ထိလဲဗမော်မြို့အတွင်းမှာစစ်တပ်ကပြည်သူတွေရဲ့ဆိုင်ကယ်တွေကိုဖမ်းဆီးနေဆဲဖြစ်တယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဒေသခံတဦးကပြောပါရယ်အခုဒီနေ့လဲဖမ်းနေလေကျော်တပတ်အဲ့ဒါမယူကြီးပါနေလဲရည်ရယ်နှစ်နာရီလောက်နေလဲရည်ရယ်ဗျာဆိုင်ကယ်ဖမ်းလို့အခုလိုအမိန့်ကြေညာချက်တစုံတရာမရှိဘဲပြည်သူတွေရဲ့ဆိုင်ကယ်တွေကိုစစ်တပ်ကဥဆောင်ဖမ်းဆီးနေတာဖြစ်တဲ့အပြင်တခြားဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့ဖမ်းဆီးပြီးနောက်ပိုင်းကိစ္စတွေနဲ့ပတ်သက်လို့တစုံတရာပင်မသိရကြောင်းမြကျနာတရင်ကြံတွေကဆက်တွယ်မေးမြန်းခဲ့တဲ့ထွေးအုပ်ဝန်ထမ်းနဲ့ရင်ထင်းရဲတပ်ဖွဲ့ဝင်တွေကပြောပါရယ်အလားတူမြကျနာမျိုးမှာလည်းပြည်သူတွေရဲ့ကားတွေကိုစစ်တပ်ကဥဆောင်ဖမ်းဆီးနေပြီးဖမ်းဆီးထားတဲ့ကားတွေကိုအခုချိန်ထိပြန်ပေးတာမရှိသေးဘူးလို့လည်းသိရပါရယ်ရခိုင်ပြည်နယ်စစ်တွေမြို့အဝင်အထွက်ကုန်းလမ်းရေလမ်းတွေကိုစစ်ကောင်စီတပ်ကပိတ်ဆို့ထားတဲ့အတွက်ဒေသတွင်းအခြေခံစားသောက်ကုန်စည်းနှုန်းတွေတဟုန်ထိုးမြင့်တက်လာနေတယ်လို့ဆိုကြပါရယ်နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကစူးစီးထားပါရယ်စစ်ကောင်စီကလုံခြုံရေးအကြောင်းပြပြီးရောစစ်တွေမြို့အဝင်အထွက်တပ်ထင်းကိတ်ကိုနိုဝင်ဘာလ10ရက်နေ့ကစပြီးပိတ်ဆို့ထားတဲ့အတွက်ကြောင့်ကုန်းတင်ကားရာနဲ့ရှိပြီးစစ်တွေမြို့အတွင်းကိုဝင်ရောက်ခွင့်မရရှိပေအဝေးပြေးလမ်းပေါ်မှာတောင်းတင်ပိတ်မိနေတဲ့အတွက်ကြောင့်အထွေထွေစားတော့ကုန်စည်တချို့ဟာဈေးနှုန်းတွေတဟုန်ထိုးမြင့်တက်နေတာလည်းဖြစ်ပါတယ်
အခုလိုပိတ်ဆို့မှုတွေကြောင့်စီးပွားရေးနဲ့လူမှုအလွာပေါင်းစုံထိခိုက်မှုရှိနေတယ်လို့စစ်တွေကစီးပွားရေးလုပ်ငန်းရှင်တို့ကပြောပါတယ်အလုံးကဖြတ်တောက်ခံရတဲ့သဘောမျိုးရှိတယ်စီးပွားရေးလုပ်ငန်းရဲ့အကြီးအသေးအငယ်အလားအားလုံးကိုထိခိုက်မှုရှိတာပါစီးပွားရေးကိုအကြောင်းပြုပြီးတော့နိုင်ငံရေးနဲ့လူဒီလူငယ်ရေးအရာစဉ်းစားတဲ့ပိတ်ဆို့မှုတွေလို့ထင်တာပေါ့နော်အဲ့တော့ဒီလိုမျိုးဒီရွေးချက်ဒီယူနိုက်တက်တွေနဲ့ဖိတ်ဆို့တာဒါကအမဆိုင်တဲ့ဒီအဗမာပြည်သူလူထုအထူးသဖြင့်ဇင်ယားဗမာပြည်သူလူထုအပေါ်မှာဒါတရားမှုဖြစ်သွားတယ်ဒါအကြီးကျယ်အလွန်တရာစိတ်မကောင်းစရာကိစ္စဖြစ်တယ်လို့ပြောတာပေါ့အခုစစ်တွေမျိုးအဝင်အထွက်တွေကိုစစ်ကောင်စီတပ်ကပိတ်ဆို့ထားတဲ့အတွက်ကြောင့်အထွေထွေစားတောက်ကုန်စည်းနှုန်းတွေတဟုန်ထုံမြင့်တက်လာနေတာကြောင့်လဲလုံလဲစားဒေသခံတွေအနေနဲ့စားရေးတောက်ရေးပုံမခက်ခဲလာနေလို့ပိတ်ဆို့ထားတဲ့ကုန်စည်ပို့ဆောင်ရေးလမ်းကြောင်းတွေကိုပြန်ဖွင့်ပေးဖို့တောင်းဆိုနေကြပါသေးတယ်။လက်ရှိစစ်တွေမျိုးမှာတရှုပ်ကုန်စည်တွေကိုပတ်စံပေးပြီးအလူအရွယ်ဝေယူနေရတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်လဲလုံလဲစားဒေသခံတွေဟာပိုပြီးအခက်အခဲဖြစ်လာနေတာပါ။စစ်တွေမျိုးခန့်အမျိုးသမီးတူဦးကလည်းအခုလိုပြောပြပါသေးတယ်။ဒီမြန်မာပေါ်တော့ဘုရင်လူတွေမင်းရတဲ့နေတွေအကုန်လုံးဆိုင်တောက်ကြီးနောက်ပြီးတော့ဒီဝင်တဲ့ခါမှလည်းအမြင်တရားမှခေခေကြူတင်းများပါတယ်ဘာဖြစ်လို့လဲဆိုတော့မြန်ပြည်ကစားဒီကတည်းကစင်စီကလည်းဒီကလည်းဈေးကြီးပြီဆိုတော့ဒီဝီစာစားကုန်တွေနေနဲ့အမြင်တရားမှခေခေကြနေပါတယ်လေလုံးလေးစားတယ်ငါအနိုင်ဆိုတော့အဲ့လိုစုံစည်းတဲ့ဈေးရှိမှဒီလေလေးစားတယ်နေတော့အမြင်တရားမှခေခေရှိတော့ပေါ့တိတ်ကြီးကတော့ရောင်းရပြီးတော့အဲဒီနိုင်ဆုံးအဲ့လိုလက်တကူပိမထိုင်မနေဖွင့်ပေးလိုက်လို့ရှိရင်တော့ဘုံတို့အစီလဲလက်ဆက်နေနေလဲအစီပြင်းနေအဲ့ကြောင့်မို့ဒီလက်တကူပိမထိုင်မနေအမြန်ဆုံးဖွင့်ပေးပါလို့ပြောချင်ပါတယ်စစ်တွေမျိုးမှာပြီးခဲ့တဲ့နိုဝင်ဘာလ6ရက်နေ့ညနေ9နာရီလောက်ကစစ်တွေမျိုးပြည်တော်သားရက်ကွက်မှာနေထိုင်နေပြည်နေငါးလုံးငန်းဦးစီးမှုဦးသက်ဦးကိုတနက်နဲ့ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးနောက်ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကစပြီးစစ်တွေအဝင်ထွက်တက်ထင်းကိန်းနေကြောက်တန်းစစ်စီရေးဂိတ်တွေကကုန်းကားတွေနဲ့ခရီးသည့်တင်ကားတွေကိုတင်းတင်းကြပ်ကြပ်စစ်ဆင်မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်။ရခိုင်ပြည်အတွင်းစစ်ကောင်စီတပ်ကကုန်းလန်ရေလန်းသွာလာခွင်းတွေကိုပိတ်ဆို့ထားမှုတွေကိုလှုံ့ဆော်နေတာကြောင့်ကုန်းစီပို့ဆောင်မှုနဲ့ဒေသခံတွေရဲ့ဝင်ငွေလေးပတ်စီးဆင်းမှုတွေကိုအဟန့်အတားဖြစ်နေပြီးကုန်းစီစည်းနှုန်းတွေဟာလည်းအဆမတန်မြင့်တက်နေတဲ့အတွက်ကြောင့်ရခိုင်ပြည်သူလူထုအနေနဲ့စစ်ပီးဒုက္ခနဲ့ဆင်းရဲဒုက္ခတွေကိုခံစားနေကြရတာလည်းဖြစ်ပါတယ်။စစ်တကအာနာတိန်းနာတနှစ်ကျော်ကြာလာတဲ့အချိန်မှာတော့မူးယစ်ဆေးတွေဟာရှာရလွယ်ကူလာပြီးဈေးနှုန်းတွေလည်းလျော့နေလာပါတယ်။အဲ့ဒီလိုပေါ်များလာတဲ့မူးယစ်ဆေးတွေကြောင့်ရှမ်းပြည်နယ်အတွင်းကသုံးဆွဲသူမူးယစ်သားကောင်တွေကလည်းများလာပြီးအိမ်ခြေယာမဲ့တွေမူးယစ်ဆေးကြောင့်သေဆုံးမှုတွေရှိလာပါတယ်။ဒါကြောင့်ရှမ်းပြည်နယ်အတွင်းမူးယစ်ဆေးသားကောင်တွေဘလောက်ထိပေါ်များပြီးပြည်သူတွေဘလောက်ထိစိုးရိမ်နေရပါသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကစူးစီးတင်ဆက်ထားပါရစ်စစ်တပ်ကနိုင်ငံတော်အာဏာသိမ်းတနစ်ကျော်ကြာလာတဲ့အချိန်မှာရှမ်းပြည်ကရာမစေးပြားတွေကတပြားကိုနေရတဲ့နဲ့ဝယ်ယူရနိုင်တဲ့အထိမူးယစ်ဆေးဝါးတွေကပေါများလာပါတယ်အဲ့ဒီလိုပေါများပြီးဈေးနှုန်းလဲနည်းလာတဲ့မူးယစ်ဆေးဝါးတွေကြောင့်ရှမ်းပြည်ကမြို့နယ်တော်တော်များများမှာမူးယစ်တားကောင်တွေကလည်းပေါများလာပြီးအိမ်ခြေရာမဲ့တွေမူးယစ်ဆေးကိုအလွန်ကျွံ့အသုံးပြုပြီးတော့လဲကျသေဆုံးမှုတွေလည်းများပြားလာတယ်လို့သတင်းတီးရပါတယ်။ဒါ့အပြင်မူးယစ်ဆေးကြောင့်မှုတွေကြောင့်သားဖြစ်သူကမိခင်ဖြစ်သူကိုခုတ်တက်တက်ပြတ်မှုတွေမိသားစုဝင်အချင်းချင်းခန့်ယံဖြစ်ပွားမှုတွေနဲ့အနီးပတ်ဝန်းကျင်ကိုအနောက်ရှက်ပေးမှုတွေကလည်းနေ့စဉ်နှီးပါရှိလာတဲ့အတွက်လုံခြုံရေးစိုးရိမ်ကြောက်လန့်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းကိုလာရှိုးမြို့နေအမည်မဖော်လို့သူဒေသခံအမျိုးသမီးတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။那小哥们给我气压那么难为我说你接阿妈一个要不要လာရှုံမြို့ထဲမှာမူးယစ်ဆေးသုံးတဲ့လူတွေကနေရာတိုင်းကိုရှိနေတာအမိုက်ပုံတွေမှာရောသူများပိတ်ထားတဲ့ဆိုင်ခန်းတန်းတွေမှာရောနေရာတိုင်းမှာတွေ့နေရတယ်ကျမတို့ဈေးသွားတဲ့မနက်ဆိုမဖွင့်သေးတဲ့ဆိုင်တွေအိမ်တွေရဲ့တစက်မိတ်နဲ့အရိတ်တွေမှာအိတ်နေကြတာအများကြီးပဲအပေါ်ဆုံးကတော့ရေကန်တောင်တွားတဲ့လမ်းဘက်မှာနဲ့ရက်ွက်ငါးဖက်မှာပေါ့တော်ယုံဆိုအဖက်မသွားရဲဘူးမတော်လို့ကို့ရန်ပြုတ်မှကြောက်နေရတယ်လေရှမ်းပြည်မြောက်ပိုင်းမြမတရုတ်နယ်ဆက်ဖြစ်တဲ့မူဆယ်မြို့နယ်လာရှိုးမြို့တွေမှာပြီးခဲ့တဲ့အောက်တိုဘာလကနေဒီကနေ့နိုဝင်ဘာလအထိမူးယစ်ဆေးအလွန်ကျွံ့သုံးဆဲမှုတွေကြောင့်လဲကျတည်ဆုံးနေတဲ့အိမ်ခြေရာမဲ့ပိုင်ရှင်မဲ့အလောင်းတွေဟာနလတာကာလအတွင်း10လောင်းထက်မနည်းတွေ့ရှိရတယ်လို့သိရပါတယ်။ဒီအကြောင်းကိုအမီမဖော်လို့သူမူဆယ်မြို့ကဗရဟိတအသင်းအမျိုးသားတဦးကအခုလိုပြောဆိုထားပါတယ်။
อันกำนำอันตายนั่นไปชิ้นแม่นั่นครับนั่นเป็นขี้ยาให้เขาขี้ยาอันเขาลีซ้ำยางให้ไปชิ้นแม่เนี่ยตีร้ายได้ตูตัวโดมแม่ก็ดีมวยตากรนี่บ่เอ็งชิ้นแม่รีพีเดลาชูรูมูเซรูพม่ามีอุปยงอาไม่ปงด้วยดีชงนี่เทมาลองเรียวตุยอาเดเดซีทูบีลูนาโรว่าต้องลุ่มบีตีราโรก็เย็ดลุ่มบีลองตุยอาเดลุยเลชิเดနိုင်ငံရဲ့မကောင်းမှုမူရစ်ဆေးရလဲရှာရလွယ်ကူလာတယ်လေအဲ့ဒီလိုမူရစ်ဆေးဝါးတွေပေါများတာနဲ့ပတ်သက်ပြီးတော့လက်ရှိစစ်ကောင်စီလက်အောက်ခံကနေဖွင့်လှစ်နေတဲ့လောင်ကစားဝိုင်းတွေနဲ့လည်းဆက်ဆက်ပတ်သက်နေတယ်လို့ရှမ်းပြည်မူရစ်ဆေးဝါးစောင့်ကြည့်ရေးအဖွဲ့ဒုတိယဒနာမန်နေဂျာဂျိုင်းခမ်ဖူးကရှမ်းစကားနဲ့ပြောဆိုထားပါတယ်ညာမောက်ကမဲပန်းတော့ပန်းလောင်းနဲ့မန်ဒင်ကူပါကန်မာပထဝါမီပန်းတော့ပန်းလောင်းကမီယာမောက်ကမ်ที่นั่นนะเจอในมันกองไก่กันนะเดี๋ยวยามเมษายนมีเซบาร์ดพอระหาลองก็สาววันดูพอมีอะไรเนี่ยแต่สายนี่เลยลุ่มยิ่งมีเลยป้าเจ้าเลี้ยงส่วนหัวเอียนเสียส่วนยาเสียก็เลยดูรู้ขึ้นมาลองก็สาววันดูก็เพื่อนเลยปีนองน่าเสียด้วยมีเซบาร์ดเลยป้าละเลยดูเลยก็มีเซบาร์ดเนี่ยลองก็สาววันมาเมียตัวเองดูรู้โอชูเย่ยันยาด้วยรวยกูตัวละพอฉันไปเที่ยวมาทั้งมีส่วนมีเซบาร์ดก็รอပိမဲပိဖြူနဲ့ရပါလို့ခေါ်တဲ့ကီမီကယ်ပါတဲ့ဆေးမျိုးစားတွေအများဆုံးထွက်တယ်စစ်တပ်အာဏာသိမ်းနှစ်နှစ်နီးပါးကာလအတွင်းမှာရှမ်းပြည်တပီလုံးကမြို့နယ်များတွေမှာစစ်ကောင်စီနဲ့တရားအာဏာပိုင်တွေပူးပေါင်းပြီးလောင်းကစားဝိုင်းဖွင့်လှစ်နေတဲ့အပြင်မူရစ်စေဝါတွေလည်းပေါ်များလာမှုတွေကြောင့်မူရစ်တုံဆဲပြီးစေးကြောင်နေတဲ့တူတွေနဲ့အုပ်စုဖွဲ့တခိုးတွေကပိုများလာပြီးနှစ်စဉ်နီးပါးအိမ်တွင်းဖောက်ခံရမှုတွေသမ ्या တိုက်ခံရမှုတွေကြုံတွေ့နေရတယ်လို့သတင်းကြီးရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမတို့မျိုးစီမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မာတွေစက်တွယ်မင်းမြန်ချက်တွေနဲ့ပတ်သက်ပြီးတော်တာရှင်တို့အနေနဲ့ဝေဖန်ကြံပြုတ်ချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မျိုးစီမာရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်ကြံပြုတ်ချက်တွေကိုကြိုဆိုပါတယ်ရှင်မျိုးစီမာရေဒီယိုရဲ့ဒီနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုယ်စိတ်နှပါကျမ်းမာချမ်းသာပါစေလို့မြန်စီမာရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။မြမပြည်သူတွေနဲ့တူရက်တည်နေမဲ့မြန်စီမာရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျမ်းမာကြပါစေရှင်။